chúng ta làm February, tông yên nị, lì yên nị, chào yên nị, tông nhà mà chúng ta Kingdom Keys Level 1 Kingdom Grace a sa pyu twa ma phit de a chwa le di ya bahari le so na ma le de tu a chwa shi kaung shi nai ne chuma ru kingdom key so de tin nan ga chuma ru level 4 khu shi ba de a no pathama level ro kingdom grace lo kho de di level ma ro chuma ru di nho go bat daw ne jesus daw ne patat de a chang ni ka tin jin ya la jin ne patat pi ro ka tin jin sait cha mu ka tin jin ya la de kha ma ko ye atat da ma ba lo myu shi sa shao lan ma le pwe ro mingla so ra ba le baptism so ra ba le tan shin daw win yin daw so ra ba du le win yin daw phaya ye baptism ni ba lo ya shi nai ma le sa de tin gan sa ri chuma ru tin cha daw ma phit de pi ro dutiya level no chuma ru kingdom grace pi daw yin no kingdom agent phit de ကိုရဲ့အတ္တတာမှာဧဝံဂေလိတရားကိုဘယ်လိုမျိုးသိဆောင်မလဲဖခင်သခင်နိုင်ငံတော်ထဲမှာတကယ်ဖခင်အသုံးပြုလို့ရတဲ့လူတယောက်ဖြစ်လာဖို့ရန်အတွက်နှုတ်ကပတ်တော်နဲ့ဘယ်လိုအချိန်ယူမလဲတန်ရှင်သောဝိညာဉ်တော်ဖခင်ရဲ့ဘိသိက်ခြင်းနဲ့ဘယ်လိုရှောက်လှမ်းမလဲဆိုတဲ့အကြောင်းအရာတွေကို Level 2မှာ Kingdom Agents မှာကျွန်တော်တို့သင်ကြားပေးသွားမှာဖြစ်တယ် Level 3ကတော့ Kingdom Leaders เนาะကျွန်တော်တို့ခေါင်းဆောင်မှုထဲမှာဘယ်လိုမျိုးရှောက်လှမ်းမလဲဆိုတဲ့အရာတွေနဲ့ပတ်သက်ပြီးသင်ကြားသွားမှာဖြစ်တယ်Level 4 are Kingdom Leaders of Leader. ခေါင်းဆောင်တွေတောင်မှရိုးရိုးခေါင်းဆောင်ပဲမဟုတ်ဖဲနဲ့ဒီခေါင်းဆောင်ဒီရဲ့ခေါင်းဆောင်ပြန်လည်ဖြစ်လာတဲ့အထိပေါ့နော်ကျွန်တော်တို့ဒီ Level 4ခုနဲ့သင်ကြားသွားမှာဖြစ်တယ်ဒီတော့မိတ်ဆွေအနေနဲ့ Level 1ဒီ February လမှာအစပြုတဲ့အခါမှာတက်ရောက်ဖို့ရန်အတွက်အားပေးခြင်းလေ Level 1ပြီးရင်ကျွန်တော်တို့ Level 2ကို March လမှာရှိသွားမှာဖြစ်တယ်နောက်ပြီးရင် Level 3ကို April เนาะကျမတို့ level 4လေးမေလမှာရှိတော့မယ်လတိုင်းမှာ level တစ်ခုစီကိုကျမတို့ပြန်ပြီးတော့သင်ကြားသွားမှာဖြစ်တယ်ဒါကြောင့်မလို့ကိုယ့်ရဲ့တက်တာမှာနှုတ်ကပတ်တော်နဲ့ foundation ကြကြလေ့လာခြင်းနဲ့ဒါရင်သာမကဘူးအမှုတော်ထဲမှာကျွန်တော်ကျမရှောက်လှမ်းဖို့ရန်အတွက်ဘုရားခင်ကျွန်တော်ကျမကိုပြုပြင်မှာတွန်သင်မှာဆိုပြီးတော့ဆန္ဒရှိတယ်ဆိုရင်ဒီတန်းကိုတက်ရောက်ဖို့ရန်အတွက်ကျမအနေနဲ့အထူးပဲအားပေးချင်တာဖြစ်တယ်ကိုယ့်ရဲ့တက်တာမှာမပြင်ဆင်လို့တော့မရပါဘူး။ဖခင်အသုံးပြုဖို့ရန်အတွက်နှုတ်ကပတ်တော်နဲ့ကိုယ့်ကိုယ်ကိုပြင်ဆင်ဖို့လိုတယ်။ဖခင်ရဲ့မျက်မှောက်တော်ထဲမှာဘိသိက်ချင်းထဲမှာကိုယ့်ကိုယ်ကိုပြင်ဆင်ဖို့လိုတာဖြစ်ပါတယ်။အဲ့တော့လာရောက်ပြီးတော့တက်ရောက်ဖို့ရန်အတွက်အားပေးခြင်းနဲ့ကျွန်တော်တို့သင်တန်းကြီးတော့မရှိပါဘူး။ဒါပေမဲ့စည်ရင်သွင်းတဲ့သူတွေကပဲတက်ရောက်လို့ရတာဖြစ်တဲ့အတွက်စည်ရင်သွင်းဖို့ရန်အတွက်ကျွန်တော်တို့ DMC Facebook Page မှာ link တွေကိုရယူနိုင်ပါတယ်။ဒီနေရာမှာစည်ရင်သွင်းမှာကျမတို့အသင်းတော်ကနေပြီးတော့ပြန်လည်ဆက်သွယ်လာမှဖြစ်တယ်ထို့အခါမှပဲလိုအပ်တဲ့သင်တန်းရဲ့ Zoom link တွေ password တွေစည်ရင်းသွင်းတဲ့သူတွေကပဲရရှိနိုင်မှဖြစ်တယ်သင်တန်းမှာလည်းပဲလိုအပ်တဲ့စာမေးပွဲတွေเนาะကျမတို့ဖြည့်ဆို့ခြင်းတွေလည်းရှိသွားမှဖြစ်တယ်အဲ့တော့အရောက်ချင်းစီတိုင်းတက်ရောက်ဖို့ရန်အတွက်အထူးပဲဖိတ်ခေါ်လိုပါတယ်